Mingla Bashin, let us a legune, if you land a silly yet, Jadabrini nearby, Lunette Asha, the RFA, Yumin Danjas is in Rego, American Pidonsu, Washington DC, Muro and Isadin Tolin Nebabi, Chamaga, Kinki Eva, RFA is in Rego, Mimasano de Nashin, I quen, Nicona, it didn't set the maba, DC single way, not in the minute, Connor, I quen, Matiche, Nele, the Naima de Che, Pianle Tolin Binida down the Pier Barre, Dinne to Jared in Rego Sabi, Timjabiba Mission. Lame, wake up weary, dread, messue, see your neck car. The Saya, Messana, Nemi, Takuma, the Chaduri, Labi, see you with your mamma, hope. We are Shimbaime, goes a little longer than messue, see you ya mello. Young Jaja, Tome, John, wake up, welcome, Shin, Okataga, Biojaga, so red the lingo, deep you nine boat dread. Wake up, welcome, Shingo, Muda, democracy, Pejoga, Mimi and Tare, Lutia Bare. RFA, Bongman, the Senate, democracy, Ki, Tane, Dong Sensuji, cannot dread. Meninia Nivanga said to Mimia Yama, Dong Sensuja Kulu Pijaga at Pipare. Every time, but they knew ma, if you lack Kuniania, you look at dress somewhere to Kuma. You don't so you got work on machine, Okata, Utiega. You got Wema, the Saya, Mess and Nane, like Hop your medu, Hop your med chain and near Rego Ganta Dwame, so be Pioga Raba. Tabian, any dress on Wemabe, Tamaroga, Lutorema, Bawin Nidaha, Anna Lutin Luma Hope, Anna Matinjin Luda, Tamaron. Nasanga, Yaga, no, Lodore Machine, our Mimido season get it down, Utin Ega, Biosu Dore, Lule, the Avarisha. Nimasoya Tedriga, Diana, Mutimirebo, Adama Putina, Lame Sanya, Jempetare Bawin, Luquin, Chopa Murego, Songs and Sisi, Ye Ubo, Gula Tamagane, Bubong, Sangrepo, Gula Tamaga, Jige, Panky Moa, Nimasoya, Titan like Bare. Gulatamaga, Longjo E. Council, Minia Timpiare, Sin Kanzama, Mr. Panky Moa, Kulu, Piota like Dapibi, Nima Soya Dine, Jene, Leshi Galarima, Lame Sanya, Jempemure, Bawin, Luke, Ye, Chopamure, Bibi Wawa, don't be a ye, you people down so town. Gulatamagane, Gavanang and Rea, Gunine, Luke, Ye, Chopakaya, Durego, Titi Yau Yau Gagwe, Bainane, Muara, Tia, Chamina, on Song Yapo, Nima Soya, go take don't down Popia Tabare. Mimaning and Mark Mutimiri Ball, Lame Sanya, Jempemure, she needed, so that Yeta Pioso Mureo. The tongues at Dongu Nick, Rea, Mia to the pier, Sipuere Pinida, Kachimpin and Mark Pipuani, Lutia Jow. Julone, Dureha, Lenaga, Tapuere, Bawinbi, Jempe Kanya, Durehema, a Takunen, a tea, Nayuere, Winkle, Bawinne Jow, Kulatamka, Dreamujo yet seeing Kazama, Popia Tabare. Shampi, Dota Ye Party, Shampi Demro, SSPP, SSAA, Ningaze, Pi, Shuyeru, Kanao, JD Mune, Wahang, Tanajo, Majin Bani Bare, Dine Kanama, SSPP, SSA, Nayaka, Bojo, Setinga, Aquin Mingon, Pioyama, Mimiro, SSA, Nene, Keke, Mumio, Yisanga, Bime, Damu Tatari, Ne, Luduye, Silo, Ninu Muda, Ningaze, Jo, Ningaze, Ja, Yeti, Lanangere, Jang, Tedin, Pioja, Lutia Bare. တုံးရကြချင်းပါမဲ့ဒီခန်းနာကိုအစံတော်ဒီရှန်တိုင်းသားများဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဥက္ကွန်ထွန်းဦးအစစအတောင်းပိုင်းတပ်ဖွဲ့ကိုယ်စားလှယ်တွေပြည်သူ့စစ်ကိုယ်စားလှယ်တွေနဲ့ရှမ်းစာပေရင်းကျေးမှုကော်မတီဝင်တွေလည်းတက်ရောက်နေကြပါတယ်ရှမ်းပြည်တပ်မတော် SSA ကိုထောင်900 ခချင်းပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းဒေသတွေမှာ KIA ကချင်းလူမျိုးရေးတပ်ဖွဲ့ TNLA ပလောင်လူမျိုးရေးတပ်ဖွဲ့တွေကိုအစိုးရတပ်ကစစ်အင်အားလုံးရင်းနဲ့ထိုးစစ်ဆင်တိုက်ခိုက်နေတဲ့အပေါ်ပြင်းထန်တဲ့ကန့်ကွက်ကြောင်း UNFC ကိုရေးချိုးဖောက်မှုတွေလိမ့်မိုင်းဆိုင်ရအကြံဖက်မှုတွေပါဝင်စစ်ရာစုဝတ်မှုတွေကိုနေ့စဉ်ဆိုသလိုကြားသိနေရတယ်လို့ဆိုပါတယ်တနင်္ဂနွေလုံးပြစ်ခတ်ရဆေးရေးစာချုပ်ချုပ်ဆိုနိုင်မှုအဆွေးနွေးနေချိန်မှာအခုလိုထိုးစစ်ဆင်နေတဲ့အတွက်ဒါဟာအစိုးရဘက်ကယူသားမှုရှိမရှိစဉ်းစားစရာဖြစ်လာတယ်လို့ UNFC ရဲ့ထွေထွေတွင်းမှုနိုင်ငံသားကပြောပါတယ်အစိုးရတပ်ကထိုးစစ်ဆင်ရမှာလဲတပ်မ 96ခုတာကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနောက်ချန်ထားရှိပြီးဂျန်နဲ့တပ်မတွေအားလုံးကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းကိုရောက်ရှိနေပြီးဒေသခံတပ်ရင်းတွေနဲ့ပူးပေါင်းစစ်ဆင်နေတဲ့အတွက်ဒါဟာအစိုးရဘက်ကမဟာဗျူဟာမြောက်စစ်ဆင်ရေးဆင်နွှဲနေတဲ့အသွင်ဆောင်နေတယ်လို့လဲ UNFC ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်
ရခိုင်ပြည်နယ်တည်ငြိမ်အေးချမ်းရေးအတွက်တန်ဃာတော်တွေပြည်နယ်ရက်တက်ဖွဲ့အရာရှိတွေစစ်တွေမျိုးကရပ်မိရပ်ဖွဲ့တွေနဲ့အရက်ဖက်လူမှုအဖွဲ့အစည်းတွေဒီကနေ့တွေ့ဆုံဆွေးနွေးခဲ့ကြပါတယ်။RFA သတင်းတောက်ကိုကြော်သူကသတင်းပေးပို့ထားပါတယ်ရှင်။ရခိုင်ပြည်နယ်တည်ငြိမ်အေးချမ်းရေးကိစ္စတွေအတွက်တန်ဃာတော်တွေပြည်နယ်ရက်တက်ဖွဲ့အရာရှိတွေစစ်တွေမျိုးကရပ်မိရပ်ဖွဲ့တွေန
ဲ့ဘယ်ပဲဒီမှာကျွန်တော်တို့ရဲ့ဒီဖန်မီနေတွေဟိုတိတ်ကချက်ပြည့်တယ်ဖြစ်ခဲ့တာရှိပါတယ်ဒါကြောင့်လို့အရာတိုင်းဒီတော့တော့လုံလုံချွတ်လုံလုံမရဘူးလုံလုံချွတ်လုံလို့ရှိရင်ဒါဥပဒေနဲ့ပွားပြီးတော့မှထိတ်တိတ်ပွားမယ့်နေသားတွေရှိတဲ့ပဲဒါတွေလူငယ်လူငယ်တွေမှာအရင်ကဟိုတော့တော့နဲ့ဘလုံးမရောကောင်းရှိတဲ့လူကြီးဥပဒေနဲ့ဆရာတော်များကလည်းတိတ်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 တော့စုမဟုတ်တော့လူမဲ့နေသားတွေပောက်ပြရပါလေဒါပြင်ရခိုင်ပြည်နယ်တည်ငြိမ်အေးချမ်းဖို့နဲ့လုံခြုံရေးတွေအတွက်ရဲတပ်ဖွဲ့လုံခြုံရေးနဲ့တပ်မတော်လုံခြုံရေးတွေကိုထားရှိရအောင်မှဖြစ်ကြောင်းလဲပြည်နယ်ရဲမှူးကြီးနေမျိုးကပြောပါတယ်ဒီကနေ့အခမ်းအနားကိုတက်ရောက်လာတဲ့မြို့ကန်တန်ဃာတော်တွေကတော့ဒေသတည်ငြိမ်အေးချမ်းရေးအတွက်အာဏာပိုင်တွေတန်ဃာတော်တွေမြို့ကန်လူထုတွေဟာသုံးပတ်ကြီးပွင့်လင်းမြင်သာစွာလက်တွဲဆောင်ရွက်ဖို့လိုအပ်တယ်လို့လည်းမိန့်ကြားခဲ့ကြပါတယ်ရခိုင်ပြည်နယ်အတွင်းဒေသခံတွေနဲ့ NGO တွေအကြားဖြစ်ပွားနေတဲ့ပြဿနာတွေနဲ့ပတ်သက်ပြီးဒေသတွင်းဝင်ရောက်အကူအညီပေးနေတဲ့ကုလသမဂ္ဂအပါအဝင်နိုင်ငံတကာလူမှုအဖွဲ့အစည်းတွေအနေနဲ့နိုင်ငံတကာစီးပင်းစည်းကမ်းတွေလိုက်နာသလိုဒေသရဲ့ရိုးရာရင်ကျင်းမှုနဲ့ဓလေ့တွေကိုအလေးထားဖို့လိုအပ်တယ်လို့လည်းတက်ရောက်လာသူတွေကထောက်ပြပြောဆိုခဲ့ပါတယ်။နိုင်ငံတကာအဖွဲ့အစည်းအနေနဲ့ UNFC အပါအဝင်နိုင်ငံတကာအဖွဲ့အစည်းတွေနဲ့သူတို့ဆောင်ရွက်ကြတယ်ပေါ့နော်။သူတို့အဖွဲ့အစည်းတွေကပါရင်ဆောင်ရွက်မယ်ရှောင်ရွက်မယ်အဲ့ဒါတွေကိုသူတို့ကကျေကျေလုံးလုံးရှိဒီနေ့တွေ့ဆုံဆွေးနွေးပွဲတင်ပြချက်တွေနဲ့ပတ်သက်ပြီးပြည်နယ်ရဲမှူးကြီးနေမျိုးကရဲတပ်ဖွဲ့ရဲ့အခမ်းကဏ္ဍကနေလှုပ်ဆောင်နိုင်တာတွေကိုဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့လည်းပြန်လည်ပြောဆိုခဲ့ပါတယ်။ဒီနေ့တွေ့ဆုံဆွေးနွေးပွဲကိုတန်ဃာတော်တွေ၊ပြည်နယ်ရဲတပ်ဖွဲ့အရာရှိတွေ၊ရမိရဖတ်တွေ၊အရက်ဖတ်လူမှုအဖွဲ့အစည်းတာဝန်ရှိသူတွေစုစုပေါင်း90လောက်တက်ရောက်ဆွေးနွေးခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။ RFA သတင်းတောက်ကိုကြော်သူတင်ပြသွားတာပါရှင်။2008ဖွဲ့စည်းပုံခြေခံဥပဒေပါအချက်တွေကိုပြင်ဆင်ရေးနဲ့ပတ်သက်ပြီးမကွေးတိုင်းနှက်မောက်မြို့မှာဒီကနေ့မနေ့ပိုင်းကဆန္ဒပြခဲ့ကြပါတယ်။ RFA သတင်းတောက်ကိုစောတူကသတင်းပေးပို့ထားပါတယ်ရှင်။ပုံမှန်၅လကောကာကြီးပြတ်သိရေဒိုးရေဒိုးရေပုံမှန်၅လကောစာလုံးပြတ်သိရေဒိုးရေဒိုးရေပုံမှန်လေလောက်ကြောင့်ပြင်ဆင်ရေဖွဲ့စည်းပုံခြေခံဥပဒေပြင်ဆင်ပေးဖို့ဗိုလ်ချုပ်မွေးရာဇာတိဖြစ်တဲ့နှက်မောက်မြို့သားတွေကဆန္ဒထုတ်ပေါ်ပွဲတစ်ခုပြုလုပ်ခဲ့ပါတယ်။ဟုတ်ရဲ့အဲ့ဒါကိုစလုံးမပြင်းကျင်တဲ့လူတွေကလည်းတတိယဂလုံးဆိုတော့ဖြစ်နေကြတယ်။နမောက်သားတွေအနေနဲ့နမောက်လူတို့အနေနဲ့ဖွဲ့စည်းပုံခြေခံဥပဒေဟာဒေါင်ဆန်းစုကြည်ကိုသမရမဖြစ်အောင်တားမြစ်ထားသလိုဖြစ်နေတာမို့ဆန္ဒပြရတာလို့ဆိုပါတယ်။ဒေါင်ဆန်းစုကြည်ကညွတ်ပြီးတော့တီးကြညွတ်ပြီးတော့59စလုံးကိုဖြစ်ပါတယ်။တို့ကဒီအောင်မခံနိုင်တဲ့အတွက်ကြောင့်နမောက်မျိုး59စလုံးအဲဒီဆန္ဒထုတ်ပေါ်တက်ပါလေပုံမှန်ငါးသကောကာကြီးပြတ်သိရေဒိုးရေကိုစောတူးသတင်းပေးပို့သွားတာပါရှင်မင်းလေးတိုင်းဝင်ကြီးချုပ်ဦးရဲမြင့်ကိုနေအိမ်မီးလောင်ကျွဲမှုနဲ့ပတ်သက်ပြီးမီးပေါ်ဆမှုပုံမှန်285နဲ့မင်းလေးအောင်မြေသားဆန်မျိုးနဲ့ရက်တက်ဖွဲ့မှုကတရားလိုလုပ်ပြီးအမှုဖွင့်ထားတယ်လို့သိရပါတယ်ပြီးခဲ့တဲ့ဧပြီလ19ရက်နေ့ညပိုင်းကမန္တလေး65လမ်း23 24လမ်းကြားမှာရှိတဲ့ဦးရဲမြင့်ရဲ့နေအိမ်မှာမီးလောင်မှုဖြစ်ပွားခဲ့ပြီးကြက်ငွေ73သိန်းဘိုးလောက်ဆုံးရှုံးခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးအိမ်တော်ဦးစီးဖြစ်သူတိုင်းဝင်ကြီးချုပ်ဦးရဲမြင့်ကိုဧပြီလ22ရက်နေ့မှာအမှုဖွင့်လိုက်တာလို့မန္တလေးမြို့အမှတ်1ရဲစခန်းကတာဝန်မှုဒုရဲအုပ်ဇော်မင်းထွန်းကပြောပါတယ်။ဒီအမှုနဲ့ပတ်သက်ပြီးမန္တလေးမြို့ကတရားရုံးချုပ်ရှေ့နေဦးသိန်းတန်းဦးကတော့အာဏာပိုင်အဖွဲ့အစည်းကိုရက်တက်ဖွဲ့ရတရားစွဲတာမျိုးမတွေ့ဘူးတဲ့အကြောင်းတိုင်းဝင်ကြီးချုပ်ဦးရဲမြင့်ကိုယ်တိုင်ကဥပဒေနဲ့အညီဆောင်ရွက်ဖို့ပြောတဲ့အတွက်ကြောင့်သာအခုလိုတရားစွဲဆိုတာလို့ယူဆကြောင်းပြောပါတယ်။ဒီဥပဒေအရမီးပေါ်ဆမှုကြောင့်အများပြည်သူအသက်အိုးအိမ်အန္တရာယ်ရှိစေနိုင်ကြောင်းထင်ရှားရင်ထောင်ဒဏ်3နှစ်အထိကျခံရနိုင်တယ်လို့လည်းသိရပါတယ်။ပြီးခဲ့တဲ့10နှစ်တာကာလအတွင်းတစ်တော်ကျိုးပိုင်းတွေကိုထိမ့်သိမ်းရမှာအားနည်းတဲ့ဝန်ထမ်းတွေပါဝင်တစ်ခိုးထုံးမှုတွေမှာပါဝင်ပတ်သက်တဲ့ဝန်ထမ်းပေါင်း3200ရှိခဲ့ပြီးသူတို့ကိုအေးအေးယူအပြစ်ပေးခဲ့တယ်လို့တစ်တော်ဦးစီးဌာနကပြောပါတယ်2004ခုကကနေ2013ခုနှစ်အထိ10နှစ်အတွင်းတစ်တော်ထိမ့်သိမ်းရေးမှာအားနည်းတဲ့ဝန်ထမ်းတွေကိုအေးအေးယူခဲ့တာဖြစ်ပြီးတစ်ခိုးထုံးမှုတွေများပြားတာကိုစုံစမ်းစစ်ဆေးပြီးအရာရှိဝန်ထမ်းတွေကိုတာဝန်ကရက်စဲတာတွေအထိပါဝင်တယ်လို့တတော်စည်းဌာနညွှန်ကြားရေးမှူးချုပ်ဦးစော်ဝင်းကိုကိုကာပြည်ပြည်တွင်းထုတ်မြစ်စမသတင်းမှာဖော်ပြထားပါတယ်။
ဆယ်နှစ်တာကာလအတွင်းသစ်ခိုးထုတ်မှုတွေကနေတန်ချိန်၄ဒိန်းနီးပါးဖန်စီအေးယူခဲ့တယ်လို့လည်းသိရပါတယ်မြန်မာနိုင်ငံမှာလက်ရှိသစ်တောဖုံးလွှမ်းဧက88တန်းရှိပြီးသစ်တောတွေကိုထိမ့်သိမ့်ဖို့ဝန်ထမ်းအလုံးလောက်မရှိဘူးလို့လည်းဆိုပါတယ်လောလောဆယ်စကိုင်းတိုင်းနဲ့ကချင်ပြည်နယ်မှာသစ်ခိုးထုတ်မှုပပျောက်ရေးအတွက်စုံစမ်းရှာဖွေဖန်စီနေတယ်လို့လည်းသိရပါတယ်ရှင်မြန်မာနိုင်ငံကအင်ရှင်အဖြစ်လက်ခံကျင်းပမဲ့အာဆီယံထိပ်သီးဆွေးနွေးပွဲအတွင်းအာဆီယံခေါင်းဆောင်10ဦးနဲ့တွေ့ဆုံမဲ့အာဆီယံအရက်ဖက်ကိုယ်စားလှယ်10ဦးဟာမြန်မာကိုယ်စားလှယ်အဖြစ်ကရင်တိုင်းရင်းသူဒေါက်တာမေရှိရှိုးကိုရွေးချယ်ထားတယ်လို့သိရပါတယ်မြန်မာနိုင်ငံကိုယ်စားပြုတက်ရောက်မဲ့သူရွေးချယ်ရမှာတိုင်းရင်းသားဖြစ်ဖို့အမျိုးသမီးဖြစ်ဖို့ဆိုတဲ့အချက်ကိုထက်သွင်းစဉ်းစားရွေးချယ်ခဲ့တာလို့အာဆီယံပြည်သူဖိုရမ်ဦးဆောင်ကော်မတီဝင်ဦးအောင်မျိုးမင်းကပြောပါတယ်ရွေးချယ်ခံရသူဒေါက်တာမေရှိရှိုးဟာကရင်ဖွံ့ဖြိုးတိုးတက်ရေးကွန်ရက်ကဖြစ်ပြီးအခုလိုရွေးချယ်ထားတဲ့အကြောင်းအာဆီယံပြည်သူဖိုရမ်ဦးဆောင်ကော်မတီကမြန်မာနိုင်ငံခြားရေးဝန်ကြီးဌာနကိုဒီကနေ့အကြောင်းကြားထားတယ်လို့လည်းသိရပါတယ်ရှင်ဒီညအတွက်သတင်းကဏ္ဍကိုဒီညနဲ့ရနာခွင့်ပြုပါ RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်မကြာခင်မိနစ်ပိုင်းအတွင်းမှာပဲသတင်းဆောင်မတွေကိုဆက်လက်ပြီးတင်ဆက်ပေးမှာပါကျမတို့ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည၈နာရီခွဲကနေ9နာရီထိညစဉ်ထုတ်လွှင့်ပေးနေပါတယ်ဝေဖန်ကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါတယ်ရှင RFA ရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုနေရတာပါရှင်။အခုဆက်ပြီးတော့သတင်းပေးပို့ချက်တွေကိုထုတ်လွှင့်ပေးဦးမှာပါ။စာနယ်ဇင်းမီဒီယာလောကမှာ hate speech လို့ခေါ်တဲ့အမုန်းပွားစေနိုင်တဲ့အပြောဆိုရေးသားတွေကိုတတိပြုဆင်ခြင်စေဖို့ဆွေးနွေးပွဲတစ်ခုကိုရန်ကုန်တောင်ဝင်းမြို့နယ်အရှိမြင်းပြိုင်ခွင်းလမ်းက Sky Star Hotel မှာဒီကနေ့ကျင်းပခဲ့ပါတယ်။ RFA သတင်းတော်ကိုတီဟာထွန်းကတင်ပြထားပါတယ်ရှင်။တန်ကြားရေးဝန်ကြီးဌာနနဲ့ Frederick Abbasstetten FES တို့ပူးပေါင်းပြီး hate speech အမုန်းပွားစေတဲ့စကားနဲ့ပတ်သက်တဲ့ဆွေးနွေးပွဲကိုရန်ကုန်မြို့တာမွေမြို့နယ်က Sky Star Hotel မှာဒီနေ့ကျင်းပခဲ့ပါတယ်။ဆွေးနွေးပွဲမှာ Frederick Abbasstetten FES အဖွဲ့ကမီဒီယာဥပဒေအကြံပေးဒေါက်တာ Van Gett Lanya ကနိုင်ငံတကာမှာ hate speech နဲ့ပတ်သက်ပြီးဥပဒေကြောင်းအရပြဋ္ဌာန်းကျင့်သုံးနေတဲ့အခြေအနေတွေကိုရှင်းလင်းပြောကြားခဲ့ပါတယ်။ဒေါက်တာ Van Gett Lanya ကအခုခေတ်မှာ Social Media တွေကိုအသုံးပြုပြီးဘာသာရေးလူမျိုးရေးတိုက်ခိုက်မှုတွေများပြားလာကြောင်းမုန်းစကားပြောဆိုမှုပါပြောက်ဂျော်နေသွားဖို့ဆိုရင်ငယ်စဉ်ကတည်းကမိဘတွေပညာပေးဖို့အမုန်းစကားပြောဆိုမှုနဲ့ပတ်သက်ပြီးအသိပညာပေးတဲ့ဆွေးနွေးပွဲတွေကျင်းပသွားဖို့မိဆွေအပေါင်းအသင်းအချင်းချင်းကြားမှာအမုန်းစကားတွေရှောင်ကျဉ်ရေးအသိပညာတွေဝင်မြောက်သွားဖို့နဲ့နောက်ဆုံးတစ်ခုအနေနဲ့တော့ဥပဒေကြောင်းအရတရားစွဲဆိုအရေးယူသွားဖို့လိုအပ်ကြောင်းပြောပါတယ်ဒီနေ့ဆွေးနွေးပွဲကိုပြန်ကြားရေးဝန်ကြီးဌာနကတာဝန်ရှိပုဂ္ဂိုလ်တွေမြန်မာနိုင်ငံစာနယ်ဇင်းကောင်စီယာယီကတာဝန်ရှိသူတွေနဲ့မြန်မာဂျာနယ်လစ်ကွန်ရက်ကအဖွဲ့ဝင်တွေတက်ရောက်ကြပါတယ်ပြောခွင့်ရှိတယ်လူတိုင်းနဲ့ပတ်သက်ပုံမှန်လေးနဲ့လွတ်လပ်ခွင့်ပေါ့နော်လွတ်လပ်စွာပြောခွင့်ရှိတဲ့လွတ်လပ်စွာရေးခွင့်ရှိတဲ့ပြီးတော့ကိုယ်ရင်နဲ့မခံစားရတဲ့ပြောခွင့်ရှိတဲ့အဲ့ဒါတွေကလည်းပြောတဲ့ခါမှာအမှန်တရားကိုခြေခံပြီးတော့လူပေါ်တဲ့ဒါကတော့မတရားဘူးနော်ဒါကတော့မမှန်ဘူးအဲ့လိုဟာတွေကိုထောက်ပြဝင်ပါဘူးအကောင့်တူကိုစေလထားပြီးတော့ပြောခွင့်ရှိပြင်မယ်လို့ဆိုပါတယ်ဒီနေ့ဆွေးနွေးပွဲမှာမီဒီယာဥပဒေအကြံပေးဒေါက်တာဗန်ကက်လန်ယာကဒီမိုကရေစီစနစ်ကိုအကောင်အထည်ဖော်နေတဲ့နိုင်ငံတစ်ခုအနေနဲ့လွတ်လပ်စွာပြောဆိုရေးသားခွင့်ရှိရမှာဖြစ်ကြောင်းပြောပါတယ်ဒါသာလွတ်လပ်ခွင့်ရသတင်းမီဒီယာသမားတွေကသတင်းတွေကိုရေးသားပြောဆိုရမှာအစိုးရအာဏာပိုင်တွေဘက်ကသတင်းမီဒီယာသမားတွေဟာအမုန်းပွားစေတဲ့စကားတွေကိုပြောဆိုရေးသားတယ်လို့သတ်မှတ်ဖို့မသင့်တယ်လို့မီဒီယာသမားတွေဘက်ကလည်းလူမျိုးရေးဘာသာရေးပြည်ပခါတွေမဖြစ်စေရေးစောင့်ထိုင်းရေးသားဖို့လိုအကြောင်းရှင်းလင်းပြောဆိုခဲ့ပါတယ်ခင်ဗျာ RFA တင်တော်ကိုတီဟာထွန်းတင်ပြသွားတာပါအခုဆက်လက်ပြီးတွေ့ဆုံမေးမြန်းခန်းတစ်ခုကိုထုတ်လွှင့်ပေးပါဦးမယ်ကွယ်လွန်သူမျိုးသားဒီမိုကရေစီဖွဲ့ချုပ်တဘာပတိဖွဲ့ဝင်ဆရာကြီးဦးဝင်းတင်ဟာတင်းစာသမားဘဝကလေးကဆရာကြီးရွှေဦးတောင်းလို့ပုံကူမျိုးကပါလေးစားခဲ့သူဖြစ်တယ်လို့စာရေးဆရာမောင်မိုးသူကပြောပါတယ်ဆရာကြီးဦးဝင်းတင်နဲ့အတူမြို့သားဒီမိုကရေစီအဖွဲ့ချုပ်စတင်တည်ထောင်ရမှာပါဝင်ခဲ့တဲ့ဆရာဦးမိုးသူကို RFA ဝန်တော်သားကိုဝင်းနိုင်ကတွေ့ဆုံမေးမြန်းထားပါတယ်ရှင်။ဘဘဦးမိုးသူခင်ဗျာဘဘဦးမိုးသူကဒီဆရာကြီးနဲ့အနီးဆက်ဆုံးရဲဘော်ရဲဘက်လုပ်ပေါ်ကိုင်းဘက်တကယ်ချင်းလူမျိုးလေးဖ
ြစ်တယ်လို့သိရပါတယ်ဒါကြောင့်ဆရာကြီးဥဝင်းတေဘုမဘလို့စသီးခဲ့တာပါလူလူပြလူပြဆိုတော့ဆရာကြီးဥဝင်းတေကပဒင်းစားဆရာ journalist ပေါ့နော်ကျွန်တော်တို့လည်းကျောင်းသားကောင်းဆောင်တရင်းစားဆရာ journalist ဆိုတော့အဲ့ဒီကစာရေးဆရာတရင်းစားဆရာအဖြစ်နဲ့ရင်းနှီးပါတယ်သူကြီးမုံမှာဒုက္ခရကရင်းနှီးပါတယ်သူကစာအစုံရေးနိုင်တဲ့သူဗျစာအစုံရေးနိုင်ပြီးတော့စာအစုံတောင်မှအကောင်းဆုံးရေးနိုင်တဲ့သူတို့ကျွန်တော်ပြောချင်တယ်စကလုံးရေးချင်ကျွန်တော်တို့ကတော့ပေါ်တိပေါ်စာနေကြတာပေါ့သူကစကလုံးတစ်လုံးရင်းကိုသူကစီစီစစ်စစ်နဲ့ရွေးတဲ့ပုဂ္ဂိုလ်ကျွန်တော်ကအားကြတယ်စာရေးဆရာတွေကပါတာပေါ့ဗျာဒါမဲ့တနေချင်းဟုတ်ရှင်နေတဲ့သုံးသံတယောက်တယောက်ကိုဆရာမတင်ကြဘူး။အဲတော့ဥင့်တင်ဆိုလို့ရှိရင်ဥပမာအားဖြင့်ပြောရမယ်ဆိုရင်ဥင့်တင်ကကဘာနီတင်တင်ကဆိုတဲ့စာအုပ်ရေးတာပေါ့နော်။အဲ့တော့ခါကျတော့ကျွန်တော်ကမန္တလေးကနေရန်ကုန်ဆင်းလာပြီးတော့ဥင့်တင်ကိုပြောတာ။ဥင့်တင်ဖူတိုဂျာနယ်လစ်ဇင်ဆိုတာပမာပြီးမှခမည်းစတာပဲလို့ပြောတယ်။ဥင့်တင်ရှက်လက်ရှက်တတ်တယ်ကွာ။ရှက်လက်ရှက်ခါရင်ဟဲ့လူပေါက်တက်ရဲလာလာပြောနေသွားဆိုတော့ကျွန်တော်ဟောက်လို့တော့တကယ်တကယ်ဒါအမှန်မင်းတော့ဟိုအကြီးမပြောတဲ့စကားအမှန်ပဲဖိုတိုဂျာနယ်လစ်ဇင်ဆိုတာကဘာနီတင်တင်ကဆိုတဲ့စာအုပ်ကဒါပထမဆုံးစာမှာပြီးမှပေါ်တာပဲတကယ်ကိုဝိတင်စတာလို့ပြောလို့ရပါတယ်နောက်တစ်ခုကဥပင်းတင်ကအဲ့ဒီခါမှာသူပကြီးနဲ့ပတ်သက်ပြီးတော့ပေါ်တစ်ဆိုတဲ့ဆောင်းပါးလေးရေးတယ်အဲ့ဒါလည်းသူပကြီးနဲ့ပတ်သက်တဲ့ appreciation ကိုတကယ်ကောင်းအောင်ရေးနိုင်တဲ့ပုဂ္ဂိုလ်ပေါ့နောက်သူဘာသာပြန်လာတဲ့သူ quick ကသူရဲ့ဘာသာပြန်စင်မှာ masterpiece ပေါ့နော်မစ္စတာပီဆိုပြောအမှန်ကအကွစ်ကမမလေးကပြန်ဖို့လှုပ်ထားတာမမလေးပြန်ဖို့လှုပ်ထားတာသူပြန်ရတာပေါ့တော့ကိုချစ်မောင်ပြန်မယ်လို့မမလေးပြန်မယ်လို့ဆိုတော့ဆရာသူတို့ထဲရောက်ပြီးတော့သူပြန်တာအဲ့တော့ဘာသာပြန်တာလဲသူကအလုံးကိုတိကျပြီးတော့တိတ်ကောင်းတဲ့လူပေါ့လေတိတ်ကောင်းတဲ့လူဆိုဘဝတော့အင်တာအားကြပါတယ်သူ့လောက်သူကလေးလေးနက်နက်တိတိကျကျမလှုပ်နိုင်ပါဘူးသူကတော့လှုပ်လဲလှုပ်နိုင်ပါတယ်ကောင်းတယ်ကောင်းတယ်နောက်တစ်ခုကသူဘယ်ထဲမှလည်းမသူသူအင်တာဗျူးတစ်ခုရှိတယ်သူမိမမရတဲ့အကြောင်းရင်းသူအဲ့ဒီအတွက်ချိန်မပေးနိုင်ဘူးဖြစ်နေတယ်။နောက်သူကလုတ်ကိုအရာအလုတ်လုတ်တာခုနသတင်းစာတိုင်းမှာကြေးပုံမှာလုတ်တော့တနည်းကို15နာရီလုတ်လုတ်တာသူကသူပြောရလူပြောကြီးကွာဒီမှာရင်အိတ်ဒီမှာရင်နေဆိုဆိုအဲ့လိုလုတ်တာအိတ်ဆရာမကြီးအဲ့ဒီခုံဝော်ရင်အိတ်ပြီးတော့လုတ်လုတ်တဲ့လူမျိုးအဲ့တော့လုတ်လုတ်တာအဲ့တော့ဘဝတော့သူ့ကိုစာနမူနာဖြစ်နေထားရပါတယ်သဘောကျတယ်အားကျဘဘရဲဆရာကြီးဆူတော့နဲ့ငါတို့ကမြည်ဖို့တယောက်လိုနေတာပေါ့နော်။သူနဲ့ကစကားပြောပဲတန်းပေါ့။ဆရာကြီးဆူတော့နဲ့စကားပြောပဲတန်းဆိုလို့ရှိရင်သူကငါတို့ဘောထားတယ်။သူနည်းတကောင်းပဲဥဝင်းတင်ကိုဆရာကြီးဆူတော့အရန်လေးစားတာ။ဆရာကြီးဆူတော့ကခင်မင်လေးစားရဲ့လူထဲမှာသတင်းစာဆရာထဲမှာဥဝင်းတင်ပါတယ်။ငါနဲ့သူနဲ့ကြတော့ဟိုနောက်လိုက်ပြောင်းလိုက်နောက်ဆရာပြောင်းရလူကငါတယောက်ပဲရှိတယ်လို့သူစိတ်ထဲမှာအောင်းမိပါတယ်။နောက်ဆုံးလောက်တော့မှနောက်တော့ဆိုလို့ရှိရင်ဥဝင်းတင်ဟာစီးရုံပေါ်မှာရောက်ပြီးတော့ကြောက်ကစီးပြီးတော့ပြန်ပြီးတော့လန်းလန်းဆန်းဆန်းဖြစ်လာတဲ့အချိန်မှာငါရောက်တယ်ရောက်တဲ့အခါကျတော့ငါတဲမှာဝင်တွေ့ရပေါ့နော်ဝင်တွေ့တဲ့အခါကျတော့သူနဲ့ကနေတွေ့တဲ့အခါသူပထမဆုံးပြောတဲ့စကားမတီးခင်တွေ့ကြရတာဟာငါမျက်စာပြတ်တာပေါ့ကွာစဉ်းစားကြည့်ပေါ့စဉ်းစားတဲ့စေယုံကြီးမှာပက်လက်ကြီးနဲ့အတ္တိပါအားကြီးနဲ့မသိခင်တွေ့ရတာဆိုတော့ငါမျက်စာပြတ်ဟဲ့သူလေခမားမသိခင်တွေ့ရတာကိုပြောတာဆိုတော့ကသူနည်းနည်းလေးမှမညာဘူးလေအဲ့တော့မှငါအဲ့သူခမားနေကောင်းနေပြီလုံနေတယ်လို့ဘာလို့ဆိုကျုပ်ကခမားဆော်မှာတော့ခမားနေကောင်းနေလို့ပဲဟုတ်တယ်မလားဒီဟိုပြက်လုံးမျိုးကသူများပြောလို့လည်းဖြစ်တာမဟုတ်ဘူးလေမဥဝင်းတေကိုဆရာကြီးနေနဲ့ဟိုနိုင်ငံရေးသမားတယောက်အနေနဲ့ဘယ်လိုသိပါလဲဆရာတို့ဘယ်လိုဖြတ်တန်းခဲ့ကြပါလဲပြောရမယ်ဆိုအတန်ထူးကြတာအဲ့ဒီရှစ်လေးလုံးရေးခင်ကာလာကြီးတလျှောက်လုံးမှာမောင်တော်ကတို့ငါတို့မောင်ကိုယူတို့ကလက်မလဲတဲ့ဟိုဘယ်လိုခေါ်မလဲဟောပြောခဲ့လိုက်ရတာပေါ့ဘူးတဲ့တစ်ခါမှမလိုက်ဘူးသူကအဲ့ဒီရေးခင်ကာလာမှာငါတို့၃ယောက်ပေါင်းတို့ဖြစ်တဲ့အတုတစ်ခုကဘာလို့ဆိုလို့ရှင်စာရေးဆရာစာနယ်ချင်းတမက်ကပေါ့စာနေချင်းတမက်ကဆိုတော့စာရေးဆရာနဲ့စာနေချင်းတမက်ကစာပေနဲ့စာနေချင်းတမက်ကဆိုထောင်းပါလေအဲ့တော့ဥက္ကဋ္ဌကမောင်းတော်ကပါဒုတိယဥက္ကဋ္ဌဦးဝင်းတင်ပါငါအတွင်းရေးမှုပါငါတို့၃ယောက်ဦးစီးပြီးတော့လုပ်ကြပါတယ်အဲ့ဒါနံပါတ်၁ပေါ့ဒါရေးခင်းနံပါတ်၂ကဘာလို့ဆိုလို့ရှင်ငါတို့၃ယောက်ဒီဒေါ်စုရှိကိုရောက်ပါတယ်ဒေါ်အောင်ဆန်းစုရှိရောက်တယ်ရောက်ပြီးတော့ခါကျအဲ့တော့ဒေါ်စုကကိုထွေးမြင့်နဲ့တွဲပြီးတော့ပညာစံထုတ်ပြီးတော့ဒီထဲကိုစာပေါ်လာတဲ့သဘောရှိတယ်အဲ့ဒီ
ဟိုတော့ဦးဝင်းတင်အဲ့တော့ဒေါ်စုတို့အိမ်ကကြောက်စိုးပဲဝိုင်းနေမှာမောင်တော်ကတို့ငါတို့ဦးဝင်းတင်တို့အများအားပွားပြီးတော့နောက်ပိုင်းကျတဲ့အခါကျငါတို့တုံးအောင်တင်မကပါဘူးဦးထွန်းတင်တို့ကုတင်ဆွေတို့မောင်ကိုယူတို့မိမိခင်တို့ကပါလာပြီးတော့ငါတို့အဲ့ဒီစော်ဝိုင်းနေမှာကြောက်အများအားဆွေးနေပြီးစီလေးတို့ငါဆွေရအနာသိမ့်ပြီးတဲ့နောက်မှာအနေဒီပါတီထောင်ဖို့ဆိုတဲ့ကိစ္စဒါငါတို့လည်းမဆိုင်
ကြာဘူးလေဟုတ်တလားမဟုတ်တလားမပြောတာဘူးเนาะဥအောင်ကြီးရဲ့ဥတင်ဦးရဲ့အတော်စုရဲ့ဆုံးတော့ခင်ဗျားတို့တော့ဦးစိန်ဝင်းရဲ့ပွဲစားလုပ်မှုနဲ့တူတူတော့ပါတီထောင်မှုဆုံးဖြတ်ချာကြပုံရတယ်အဲ့ဒီနေ့ဒေါ်စုကဖုန်းဆက်ငါရှိဆရာဦးနေကိုခေါ်ခဲ့ပါဦးကျွန်မတိုင်မကြရှိလို့ဆိုငါဦးတင်လမ်းလမ်းတည်ကြတာမှနေတော့ဦးတင်ခေါ်ပြီးတော့ငါ ชาเนี่ยตัวเราตัวจะเราเหยาะเหยาะได้ขนาดเราเหยาะเวนเตียนตัวสู้ตัวเอาถ่ายมีได้ขนาดเราดูๆๆเว้ยเนี่ยปาร์ตี้ถอมมั้ยป่ะพอจะพูถอมมั้ยก็มาเลยถอมป่ะนอกตะคู่ก็มาลงสิรู้สิดีโหว่าป่ะไอ้นี่พวกมาดูตวินหมู่อ่ะตะพั่วตะพั่วอ่ะตะหยอกสิไปอ่ะมั้ยดิไอ้เจ้ามันเสียอู้เนี่ยเอาตวินหมู่ดูออกมั้ยเอ้าโหเนี่ยเงินเนี่ยจนตัวสู้จนมันดุดาฝุ่นเนาะกูพูดตัวมานี้ซัดดีเลยแต่ก็เอาจอกตัวเนี่ย ရောက်ဆရာတဲ့ဒါဆရာမိုးလက်ပါမှာပေါ့သို့တော်ဆရာကတော့လုတ်ကိုလုတ်မှာဖြစ်မယ်ဆိုညာညင်းလို့မရတဲ့အတွက်ဆရာဦးဝင်းတင်ဒီမတို့တတ္တိပညာရှင်များအဖွဲ့ရဲ့အတွင်းရေးမှုဖြစ်တဲ့ဦးဝင်းတင်ဒီဘုလို့မှုဆောင်ဖြစ်တဲ့ပါလာပြီးတော့ငါတို့ထဲမှာပါလာတာပေါ့ဆာရေးဆရာဦးမိုးသူကိုကိုဝင်းနိုင်ကတွေ့ဆုံပြီးမြန်ခဲ့တာပါရှင်အခုတစ်ခါ RFA Radio ကနေနှစ်ပတ်တစ်ချိန်ထုတ်လင့်နေတဲ့ဒီမိုကရေစီခီးကျမ်းတဲ့ဒေါအောင်ဆန်းစုကြည်စီစဉ်တဲ့က ဒေါ်ဆန်းစုကြည်ရဲ့ဖြစ်ကြားချက်တချို့ကိုတင်ဆက်ပေးပါပါ။RFA ဝိုင်းတော်သားဥက္ကမောင်စိုးပါစီစဉ်တင်ဆက်ထားပါတယ်ရှင်။ရွှေလန်းချမ်းမြေ့ကြပါလေခင်ဗျာ။ဒီမိုကရေစီခီးကျမ်းတဲ့ဒေါ်အောင်ဆန်းစုကြည်အစီအစဉ်ကိုစတင်ပါရစေ။ ဒီဘက်မှာကျွန်တော်ကဂျာမနီနဲ့ပြည်သက်နိုင်ငံခီးစဉ်တွေအကြောင်းမေးမြန်းခဲ့ပါတယ်။အဲ့ဒီနိုင်ငံတွေကမြန်မာနိုင်ငံမှာဆက်မှတ်တဲ့ဒီမိုကရေစီပေါ်ပေါက်ရေးကိုလိုလားကြောင်းဒေါအောင်ဆန်းစုကြည်ကပြောပါတယ်ခင်ဗျာ။ဒါနဲ့ကျွန်တော်ကတစ်ဆက်တည်းမှာပဲသူတို့ရဲ့ရည်တည်မှုကိုအားရကျေနပ်မှုရှိပါသလားလို့မေးခဲ့ပါတယ်။အလုပ်ပါပဲခါရင်ခီးစဉ်တွေလို့ပေါ့နော်။ဂျာမနီမှာဆိုရ
အဲ့ဒါတွေသွားတွေ့သလိုကျင့်သစ်မှလည်းဒီလိုပါပဲခီးစင်နေရတော့အများကြီးအလုပ်ကြည့်ပါပဲသူတွေရဲ့ဒီကစစ်မှန်တဲ့ဒီမိုကရေစီပြုတင်ပြောင်းလဲကိုမြင်နေတာပေါ့အားရပါတယ်သူသဘောပေါက်ပါတယ်ဘုံကတော့ဘယ်လိုမြင်လဲဆိုတာအဲ့နောက်ပြီးတော့အထူးသဖြင့်အခြေခံဥပဒေပြုပြင်ပြောင်းလဲနဲ့ပတ်သက်လို့တကယ်ဒီမိုကရေစီလမ်းကြောင်းသွားလို့ရှိရင်ဒါဟာမဖြစ်မနေလုပ်အောင်မယ့်ကိစ္စဆိုတာသူသဘောပေါက်ပါတယ်ဆက်လက်ပြီးကျွန်တော်ကဒေါ်အောင်ဆန်းစုကြည်ဘာလင်မြို့ကိုရောက်ရှိစဉ်ဘရန်ဒန်ဘတ်ဂိတ်မုတ်ဦးနဲ့ဘာလင်တိုင်းကိုသွားပြီးကြည့်ရှုတာကိုရုပ်မြင်သံကြားမြင်တွေ့ရပါတယ်။အဲ့ဒီလိုတမိုင်းအစင်လာကြီးမားတဲ့နေရာတွေကိုရောက်တဲ့အခါမှာဘယ်လိုစိတ်ခံစားမှုတွေဖြစ်ပေါ်ခဲ့ပါသလဲလို့မေးခဲ့ပါတယ်ခင်ဗျာ။အရင်ဖြစ်ဖို့ကြားမှုတာတွေပေါ့နော်ဟိုကြားမှုဖောက်ဖူးတာတွေကိုပြန်သတိရတာပေါ့။နောက်ပြီးတော့တမိုင်းဆိုတာအမြဲပဲကျောင်းလွှဲနေတော့ရွေလျားနေတဲ့ကဘာကြီးရဲ့ဖြစ်ရှင်ကိုမှတ်တမ်းတင်တာဆိုတမိုင်းမှာ။အဲ့တော့တမိုင်းဆိုတာကိုယ်တမိုင်းကိုကိုယ်တိချရတာပဲ။နိုင်ငံနဲ့နိုင်ငံနဲ့ဟာကိုယ်တမိုင်းကိုကိုယ်တိချရတာပဲ။ကိုယ်လူချင်းရဲ့ပုံစံဖြစ်အောင်လို့ဆိုရင်ကိုစူးစားပြီးလုပ်အောင်မှာလူလိုလိုတစ်ဖက်စီဖြစ်လာမှာမဟုတ်ပါဘူးတကယ်တော့ဘာလင်တိုင်းဟာတိုင်းပြည်တပြည်လူမျိုးတစ်မျိုးတည်းကိုနှစ်ပိုင်းခွဲလိုက်တဲ့တိုင်းဖြစ်ပါတယ်ဒီလိုတိုင်းမျိုးကဘာပေါ်မှာပေါ်ပေါက်ခဲ့တာဘာကြောင့်ပါလဲခင်ဗျာလူတွေရဲ့အမြင်ချင်းများမှုကြောင့်အတ္တတွေလိုပဲပြောရမှာပေါ့နော်ဒီလိုအများနားလေတဲ့တရားခုနဲ့ပြောလို့ရှိရင်ကိုလူချင်းနာပဲကိုဆွဲချင်တာကိုမြင်ချင်နာပဲကိုမြင်တာကိုဘက်ဒီဘက်အမြင်မရှိတာပေါ့တကယ်ကိုဟိုဘက်ဒီဘက်မမြင်အောင်လို့တခါလေဒီဇိုင်းနဲ့ကပ်လိုက်တာပဲကိုဘက်ကအညီထားတွေဟိုဘက်ကအယူဆတွေဒီဘက်မရောက်အောင်လို့ဆိုပြီးတော့ကပ်လိုက်တာမလားအရှိဂျာမနီဘက်ကနေပြီးတော့အဲနောက်တစ်ခုကျွန်တော်မေးခဲ့တဲ့မေးခွန်းကတော့ဂျာဖြတ်ရွေးကောက်ပွဲကိစ္စပါလာမယ့်ဂျာဖြတ်ရွေးကောက်ပွဲအတွက်တက်ဆိုင်ရာမဲဆန္ဒနယ်မြေမှာတခြားသူတွေလာပြီးစီယုံလို့မရဘူးဒီမဲဆန္ဒနယ်မှာဝင်ရောက်ရှင်ပြိုင်မဲ့ကိုယ်စားလှယ်လောင်းတဦးပဲမဲဆွဲစီယုံရမယ်ဆိုပြီးညွှန်ကြားချက်ထုတ်ပြန်မဲ့အကြောင်းရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကပြောတယ်လို့ကျွန်တော်တို့ကြားရပါတယ်အဲ့ဒါဘယ်လိုမြင်ပါသလဲခင်ဗျာအဲ့ဒီကိစ္စကပထမဒီဟာရွေးကောက်ပွဲကော်မရှင်ဘုံမတို့အနေနဲ့တည်ဝင်ရ
ဒီကိစ္စနဲ့ပတ်သက်သဘောထားကိုတောင်းထားပါတယ်ဆိုတော့ဒါကသဘောထားကိုတည်ဝင်ထုတ်ချတာမဟုတ်ပါဘူးပြောကြကြဆိုပြီးတော့ပဲသတင်းတွေမှာပါလာတယ်ဆိုတော့အဲ့ဒီဟာကိုဒါဟာအတီးပြုလာမလားဆိုတော့မတို့ပထမအကြည့်နဲ့တည်ပြီးတော့မှဒီရွေးကောက်ကော်မရှင်ရဲ့အခြေခံပြီးတော့မှလုပ်တင်လုပ်ထိုင်တာဆက်လုပ်မှာဖြစ်တယ်ကျွန်တော်မိခဲ့တဲ့နောက်မိကုန်တစ်ခုကတော့ကာကွယ်ရေးဦးစီးချုပ်ကတမတော်ကလ
ခုရပိုင်းအစိုးရတပ်ဖွဲ့တွေကတိုက်ခိုက်နေတာဟာအပြစ်ကရစရေးလက်မထိုးဖို့ဖိအားပေးတာပဲလို့ပြောပါတယ်ဒီလိုဖိအားပေးရင်သူတို့လက်မမထိုးဘူးလို့လည်းပြောပါတယ်ခင်ဗျအဲတခြားတိုင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေကလည်းအစိုးရနဲ့အပြစ်ခတ်ရပ်ပင်မဲ့သူတို့လက်နက်ကိုဆက်ပြီးကင်ထားမယ်ဆိုတာပြောပါတယ်ဒါတွေဟာအစိုးရနဲ့တိုင်းသားတွေအကြားနားလည်မှုနဲ့ယုံကြည်မှုအများကြီးတိဆောက်ရအောင်မယ်ဆိုတာတက်သေးပြနေတာပါပဲခင်ဗျာအဲ့ဒီလိုတိဆောက်ဖို့အတွက်ဆိုရင်ဘာတွေလိုမလဲလို့ကျွန်တော်ဒေါအောင်ဆန်းစုကြည်ကိုမေးမြန်းခဲ့ပါတယ်ယုံကြည်မှုတိဆောက်တယ်ဆိုတာတော့ဒီဟတ်တူလို့ပြောလို့ရှိလို့ရှင်ယုံကြည်လောက်အောင်မြေးမှာပဲယုံကြည်မှုတိဆောက်လို့ရမှာပါပဲအဲ့ဒါနှစ်ဦးနှစ်ဖက်စလို့ပေါ့ဒါပေမဲ့လည်းဘယ်လိုပဲပြောပြောငါတို့အမြင်ကတော့အင်အားကြီးတဲ့လူတွေကပို့ပြီးတော့တားကြည့်ဖို့လူတွေအင်အားပို့ပြီးတော့နည်းတဲ့ဘက်ကနေပြီးတော့ကိုယ်ကိုယုံကြည်မှုရှိနိုင်အောင်လို့နေထားဖို့လူတွေလို့မှတော့ဒီလိုပဲမြင်တရားဥပဒေစိုးမိုးရေးအတွက်22နှစ်ကပြည်သူ့လွှတ်တော်ရုံးမှာဒေါအောင်ဆန်းစုကြည်အပါအဝင်အစည်းအဝေးပြုလုပ်တာကျွန်တော်တို့ဖတ်ရပါတယ်တရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေးချမ်းရေးကော်မတီအနေနဲ့ရည်မှန်းချက်တွေကိုအတော်ထိထိရောက်ရောက်အကောင့်ထဲဖော်နိုင်ပြီလားခင်ဗျာရည်မှန်းချက်တွေကိုအကောင့်ထဲဖော်နိုင်ပြီလားဆိုသူအကန့်အသတ်နဲ့ရှိပါတယ်ဘာလို့တရားဥပဒေစိုးမိုးရေးကော်မတီကအစိုးရမဟုတ်ဘူးလေတရားဥပဒေစိုးမိုးရေးကော်မတီကနေပြီးတော့အကြံပြုချက်တွေသာပေးနိုင်တာနောက်ပြီးရေဘန်ချက်တွေအကြံပြုချက်တို့ဆိုပါတော့အုပ်ချုပ်ရေးပိုင်းဆိုင်ရာနေပဲလိုအပ်ချက်တွေရှိတယ်ဆိုလို့ရှိရင်ဒီလိုအပ်ချက်တွေရှိတယ်ဆိုတော့ကော်မတီကထောက်ပြနိုင်တယ်ဒါပေမဲ့ဒီဟာတွေကိုပြုပြီးလို့ပြောင်းလဲဖို့ဆိုတာဟာအုပ်ချုပ်ရေးပိုင်းဆိုင်ရာဖြစ်တဲ့အစိုးရကနေပြီးလိုအပ်မယ့်ကိစ္စတွေဖြစ်ပါတယ်ဒါပေမဲ့အခုကော်မတီကလုပ်ဖို့စီစဉ်ထားတာဘာလဲဆို Rule of Law Standard ဆိုပြီးတော့ပေါ့နော်တရားဥပဒေစိုးမိုးရေး Standard တွေကိုဒီဒီဇိုင်းပြင်လို့မှဖွင့်ဖို့ရအတွက်ကိုစဉ်းစားပါတယ်အဲ့တော့အဲ့ဒီဟာကိုမဖွင့်ပြင်မှစတဲ့အနေနဲ့နှစ်နေရာမှာလုပ်ကြည့်ပြီးတော့ဒါတွေအောင်မြင်မြေဆလို့ရှင်ဒီဇိုင်းပြေလို့မှာတရားဥပဒေစုံမရေးပို့ပြီးတော့ထိရောက်နိုင်ဖို့အတွက်အထောက်အကူဖြစ်မဲ့ဒီလိုတရားဥပဒေနဲ့ဆိုင်တဲ့ပုဂ္ဂိုလ်များကို training ပေးရုံနဲ့မကဘူးပြည်သူလူထုကလည်းမိမိတို့ရဲ့တရားဥပဒေနဲ့သက်ဆိုင်တဲ့အခွင့်အရေးတွေတာဝန်တွေကိုသိအောင်လို့လည်းလုပ်ပေးနိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဒီဟာတွေကိုစမ်းပါအနေနဲ့တော့ဒီနှစ်အတွင်းမှာစပြီးလုပ်မှာပါ။ဟုတ်ကဲ့။အမြင်လို့ရှိလို့ရှင်နောက်နှစ်တည်းမှာဆက်ပြီးတော့ပုံပြေပြေမြန်လုပ်ဖို့အစီအစဉ်ရှိပါတယ်။ဥပဒေနဲ့ဆိုင်တဲ့ပုဂ္ဂိုလ်တွေကျင်းနေတဲ့တရားသူကြီးတွေအုပ်ချုပ်ရေးပိုင်းရာတို့ရဲ့ဘက်ကပုဂ္ဂိုလ်တွေကိုတင်ဒန်းပေးဖို့ရဲ့နောက်ပြီးပြည်သူလူထုနဲ့လည်းထိတွေ့မှုရှိပြီးတော့ပြည်သူလူထုကလည်းတရားဥပဒေနဲ့ပတ်သက်လို့မိမိတို့ရဲ့အခွင့်အရေးတွေရောမိမိတို့ရဲ့တာဝန်တွေရောသိနိုင်ဖို့ရဲ့အဲ့ဒီဟာတွေအတွက်ပါကျွန်တော်နောက်မေးခဲ့တဲ့မေးခွန်းတစ်ခုကတော့ကွယ်လွန်သွားတဲ့ဆရာဦးဝင်းတင်အကြောင်းပါဒေါ်အောင်ဆန်းစုကြည်ထံကဘယ်လိုပြောစကားကျွန်တော်တို့ကြားရမလဲခင်ဗျာငါပြောတာရှင်းရှင်းပါပဲဒါဘယ်လောက်ကြီးမားတဲ့ဆုံးရှုံးမှုလဲလို့မေးကြပါတယ်အဲ့တော့ကျမပြောတယ်တနည်းအားဖြင့်ဆုံးရှုံးမှုကြီးလို့လည်းပြောလို့ရတယ်တနည်းအားဖြင့်ဆိုရင်ဆုံးရှုံးမှုမဟုတ်ဘူးလို့ပြောလို့ရတယ်ဆိုတော့အဓိကဆရာထားပစ်ခဲ့တဲ့အမွေကကုံစရာအကြောင်းမရှိပါဘူးစိတ်ဓာတ်အင်အားစကားတွေနဲ့အတွေးအခေါ်အင်အားဒါတွေဟာဆုံးရှုံးသွားစရာအကြောင်းမရှိပါဘူးဒီမိုကရေစီခီးကျမ်းတဲ့ဒေါအောင်ဆန်းစုကြည်အစီအစဉ်ကိုဒီမာရင်ကြံစည်ပြုပါခင်ဗျာအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာဒီမိုကရေစီခင်းချမ်းတဲ့ဒေါအောင်ဆန်းစုကြည်အစီအစဉ်ကိုထုတ်လွှင့်ပေးခဲ့တာပါရှင်။ဒီညအတွက် RFA ရုပ်မြင်သံကြားအစီအစဉ်တွေလည်းဒီမှာနေပဲပြီးဆုံးပါပြီ။ကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်။မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါစေရှင်။